ไอ้สารเล็บต้นเนี่ยเผามายาเลยอ่ะเปียมาเล็บต้นเนี่ยอะไรเลยวะ ฉันลาจาบีล่ะทีนี้คะแนนนี้เนี่ยซาปะมั้ยคะแนนเฉลี่ยเนี่ยเนาะนี่ฉะดาแหละอืมกุกุฉะดาจะติดตัดเลยฉะส่งนี่ตัดคะแนนนี้คะแนนนี้เปล่าเอ๊ะล่ะไอ้นี่มั้ยมาว่ามาว่าเปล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 
ဲ့ Hello ချစ်ပြူကဒီပါဟုတ်ဟိုင်းဟိုင်းညလေးတဲ့မင်္ဂလာပါရှင်ကိုကိုအရင်ဆုံးထည့်လိုက်ပါတော့ထည့်မယ်ကိုကိုအရင်ဆုံးထည့်လိုက်ပါတော့ချစ်ပြူတင်နေတော့ထားကျိုးလေးစုမြတ်ဝင်းနဲ့စိုင်းနိုင်ခါလာစီဖြူဖြူတဲ့စားကြပြီလားသားနဲ့သမီးတဲ့စားပြီဗျစားကြပါအောင်ဗျစားကြပါအောင်အရင်စိုက်တာတဲ့ခဏဟင်းဟုတ်လားချွေးမယ်နော်ခုခုဒါမဆက်လာနော်ဒါခဏမဆက်လာဟိုကခဏပေါင်းခဏပေါင်းလေးရဒီပါပါဒီပါပါဆရာကြီးချက်ပေးတာပါခုကမဆက်လာအောင်ရစားမယ်ဟုတ်ကဲ့嗯那裡對對對我不會問你的對吧要我們這麼我媽媽吃東西幹嘛吃嗎煮他了要吃東西了嗯吃東西給我們耶穌的媽耶他們都退散架吧好棍欸拉撒沒拉開吧呀拉開吧他們又退散漏漏漏他們都好呢媽你過去吧喏對那是怎樣說的ဟုတ်လားအော်ထမင်းမစားကြဘူးလားထမင်းမစားဘူးဒါလေးတောင်ပါပဲအများကြီးစားတယ်ခင်ဗျအဟိုကဝိတ်ရင်တက်မှာဆိုလို့လေဟင်းမတက်ပါဘူးကနန်းကကနန်းဝိတ်မတက်ပါဘူးဒါပေမဲ့အစီအနှစ်ဆိုရင်တော့တက်မှာမတက်ဘူးအခုဘာလို့လဲညာဖက်ကြီးစားပြလဲတဲ့ဘာလို့တာလဲဘာလို့တာလဲလို့အခုမှအလုပ်လေးပြီးလို့ပါဗျာအခုမှအလုပ်လေးပြီးလို့မောင်ဖက်နိုင်မင်းစားကြပါအောင်ဗျတုကိမင်္ဂလာပါစားပါအောင်ဗျကနန်းကနန်းမဆလာချက်လိုက်ဖက်တဲ့အတွဲပါကျေးဇူးများတင်ပါရဲ့သွားပါဦးကြာပါတဲ့ဘူးရဲ့ဘူးရဲ့မဟုတ်ဘူးခမဆလေးလေးကိုတွေ့တတတတတတခဲ့တည်ရကြလာပြီချစ်မရေကျေးဇူးများတင်ပါရဲ့အရန်ကားတော့ဒါတော့ရကြချက်တွေ့ရဟာပေါ့နော်မင်းတို့ခဏခဏချက်တွေ့တယ်သမီးစားဘဝတုန်းကအိမ်လာသူ့ဘဲချက်တာသူ့ဘဲချက်တာအိမ်လာလို့ရှင်음ခဏစားပြီသမီးချက်တွေ့ရကိုကိုခဏခေါက်လို့ကိုကိုချက်ကျွေးတာတိတ်မရှိဘူးเนาะကိုကိုကပဲချက်ကျွေးငါးခေါက်ပေါ့เนาะကိုကိုကပဲချက်ကျွေးတာเนาะဟုတ်တယ်ဒါမင်းကမကျွေးတာမဟုတ်ဘူးเนาะကိုကိုကဟိုကကိုကိုပဲကိုကိုပဲချက်ခိုင်းတာเนาะချက်သူလေးပြင်မှာဆိုကိုကိုပဲချက်ခိုင်းတာမဟုတ်ပါဘူးကိုကိုပဲချက်ချင်တာเนาะအဲ့လိုမျိုးလာစားပါဗျာနင်းရင်လာစားပါဗျာဘေးနဲ့နှကန်းကိုဘေးနကိုင်းမှာသာသမီးရလားဒီမကန်ကတော့ပြုတ်ပါလားပြုတ်ပြလားပြလို့မရဘူးပပဒီမှာလက်လာဟိုအဲ့ဒါမမင်းပြပြီမင်းကိုတော့ကောင်းတယ်ဒီမှာဒီမှာဆာမှာလားကဲဒီမှာဒီမှာဘေးနာဒီမှာသားတော်မှာသားတော်မှာဟုတ်မှာသားတော်မှာဒီမှာဒီမှာဒီမှာဟုတ်နေသားတော်မှာအကြီးအကဲကြောက်စရာကြီးမချက်တက်ဘူးတဲ့ခဏန်းကိုတဲ့အဲဒေါ်ကရုံးဝဲဖြစ်တော့မယ်တဲ့ဝမ်းမဖြစ်မဲ့နေရာနေရှိတယ်ဘာဖြစ်လို့လဲဆိုတော့ဒီကနားကလေဟိုဝမ်းမဖြစ်နိုင်ဘူးကနားဖြစ်နိုင်တယ်အခုအစီအမြဲနဲ့ချက်ဟုတ်တယ်အစီအမြဲမပါဘူး3.1k ဟုတ်စားပါဦးအရန်ကောင်းတယ်ဟုတ်တော့မင်းမခလုံးနော်ကိုလိုရတယ်ဟမ်မင်းမလုံးနော်ဟိုကနားညလေးပါမှာလေဟိုကနေဟိုအေကုန်းနဲ့မှာတယ်လေအော်မဟုတ်ပါဘူးအေကုန်းနဲ့မှာအေကုန်းနဲ့မှာမဟုတ်ကနားညလေးမှာဆိုဒီအေကုန်းနဲ့မှာဘယ်လိုကနားဆိုစားလေတသားကလေးပါလေဘာလို့ယူသွားလဲအထီးယူသွားဆိုပြီးတော့ချစ်ကတာပြီးယူသွားတာပြီးယူသွားချစ်စားမြန်တာမီးယူသွားရောစားနေတယ်ဆယ်လို 3.7 gaming လာပါရှင်ဘိုက်စားလာပြီးတဲ့ပြည့်မြန်မာပြည်ပြောင်းလာရင်မမချက်ကျွေးမယ်ပြည့်ကိုမမချက်ကျွေးမယ်နော်ချက်ကျွေးမယ်ဒါပေမဲ့ကိုကြီးလက်ရာပိုကောင်းတယ်စားတယ်စူပုတ်နေရပဲတွေ့ရဖဲလန်းနဲ့စားနေရမဟုတ်ဘူးမြို့သူတို့ကလေအရှိကင်မရာနဲ့မို့လို့အကုန်လုံးကညာဘက်နဲ့ပဲစားနေရဖဲလန်းနဲ့စားနေရတရားမဟုတ်ဘူးစားဦးရေ
ချက်ဖို့အယိုးဝကန်လေးတစ်ခွန်းကန်တော့ထပ်ပါဦးသမီးရှင်မြန်နေနော်တဲ့ထုတ်တယ်နော်သမီးအခုဒါဆိုရင်တလကျော်ကျော်ပဲမင်းခွာမခွာတော့ဒီလားမင်းအာမမတင်ဆိုကျွေးအောင်လေးတဲ့ဟုတ်ကဲ့စားပါအောင်မမရေအေးစားပါအောင်ဘယ်လိုကျွေးရမလဲစားပါအောင်နော်မမပိုကေမင်းလာပါခဲ့စားပါအောင်ခရယာနေအပိနေပါသမီးနဲ့သားရေကိုဖိုင်းရစစ်တက်လိုက်တာများတော့တယ်မပြောချင်ဘူးတဲ့စားတော့ပို့ပြန်4.3 ဖြစ်သွားရယ် 3.6 ဖြစ်သွားပြီတဲ့မျက်စုနဲ့ကိုဆိုင်ရင်းနဲ့ကဏ္ဍကိုမဲဖောက်ပေးလိုက်တော့ကဏ္ဍမော 4.4K တော့ဖြစ်သွားပြီနော်ဘယ်မှာဖြစ်ပါ့ကဏ္ဍမဲဖောက်မျက်စုလေးအလုတ်ကပြန်လာကြည့်ပြီးတော့ဗိုက်စာသွားပြီတဲ့ဟုတ်တယ်အဲ့မှာချစ်သူလေးကဒီနေ့လိုက်လွှင့်တော့ပင်မန်းတဲ့အခါကျတော့ချစ်သူလေးစားဖို့ကနန်းလေးကိုချက်မလန်လန်မင်းသမီးလေးနဲ့နေကင်းလှလိုက်တာလေလိမ့်ပေးချင်လို့တဲ့တရက်လောက်တဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါမမယူဟွန်းဘာတော့လဲဘာရော sorry မင်းဘာသာလဲဒိုးတယ်နော်စကားပြောဖို့တော့အချိန်မရအောင်ဖြစ်သွားတယ်ဟမ်ဟုတ်ကဲ့ခုနကတည်းကအကိုချက်နေတာတွေ့တယ်ကတော်တော်စားချင်နေတာမမရေးတဲ့ဟုတ်တယ်အဲ့လေကနန်းမနေ့ကညတနင်္လာကြီးနော်ကိုကူနော်မနေ့ကညတနင်္လာကြီးမှာပေးတာมาပြီးတော့ဒီမနေ့ကျတော့ရလာအိုက်ဥစ္စာနဲ့အိုက်ကနန်းဆိုင်နာမည်လေးပြောဦးမယ်။ကောင်းငယ်အိုက်ပေါချာလေးပေါ်မှာပေါ်ပေါ့ကိုတစ်ချက်ပြည့်ဆွဲကျိုးလေးရပြီပေါချာလေးမနေ့ကျရင်ဆွဲပြီးတက်ပုံရဲပြန်မလို့လေရပ်ပြီးပို့လိုက်ရပ်ပြီးပို့လိုက်ရပ်ပြီးပို့လိုက်မမစီကိုကိုဆိုင်ကအကုန်ဆွဲစုံရတယ်ဟုတ်ကဲ့ပါဗျာအရင်ဝသားဆောင်လို့ဆိုဝသားထုတ်ထိုးလို့ကျွေးတယ်မွေးငါချက်ကျွေးတယ်အုံနှောက်ဆွဲချက်ကျွေးတယ်အများကြီးပဲအဲ့လိုများအိုက်နောက်ပေါချာရှိရလေးသာပြောလို့ပေါ့ခုံမမပေါချာရှိတယ်အဲ့မှာကနန်းပေါချာလေးရှိတယ်တွေ့လားဟေးအဲ့မှာဟိုကဘာဘယ်ဆိုင်လဲဆိုတာလေးပြောပြမယ်တော်ညာလို့ထင်နေမှာခုဘကူမှာစားရနော်တော်ညာခုဘကူမှာပြီးတော့စားတော့လက်ပြန်လေးမမပေးလိုက်ခုဘကူခုဘကူမှာစားရနော်မှာစားတာအဲဘာလဲဆိုတော့ဥဟောယူယူဆိုပြီးတော့မှာဥဥလားဥဥလေယူယူဆိုရင်ဥဥလို့ဖတ်တာလေဥဥခရက်ဥခရက်ဆိုပြီးတော့မှာဥခရက်ဆိုပြီးတော့ပါအဲ့မှာညဘက်ကြီးမှာလည်းပဲဟုတ်တယ်သူတို့ကဟိုဖြေပေးပြီးတော့နောက်နေမနက်မှာလာဖို့တယ်တကယ်ကိုအသားလေးကောင်းတကယ်ကိုလက်လက်ဆက်ဆက်ပဲဟောဟိုကချင်းမနဲ့ညာစေးမှာရောင်းတာလေချင်းမနဲ့ညာစေးမမရမ်းမြောက်ပေးနေရတယ်မြောက်ပေးတာမဟုတ်ဘူးတကယ်အဲ့မှာအထင်ကြီးရဆက်အရှင်ရဆာဆက်ပြီးတော့သူကိုကျွေးရ။အဲ့ကြောင့်ယူရလာလေ။ကိုကိုအကုန်လုံးချက်ကျွေးနေရ။ကိုကိုကျွေးချက်တော့ကိုကလည်းအရန်ချက်တက်လိုက်တာတဲ့။မမလန်းရေကျေးဇူးများတင်ပါတယ်။မမလာမင်းကိုပြင်းမထတွေ့တယ်။တအားလာရင်အဖြူလေးနဲ့လေ။နန်းယူယူအောင်လည်းမိမကိုချက်တက်လိုက်တာချက်လား။ဟုတ်ပါချက်တော့။ဟုတ်ချက်လား။ချက်လို့ခွာကျွေးတယ်။好吃的，吃吃都吃了，吃了我吃了。妈妈，格隆邦里边，不要在那里加工，不要打的米点在那里加工。要啊，厂里有货，别你看有吗？对。哎，家里米，多里那个，多里那煮黄吗？好吧。他们就不要来吧？喏，年有了妈妈。没吃了，妈妈。没有啊。စားကြတော့သမီးတို့အားရမနာနဲ့နော်မေတူတဲ့အရန်လာနေသူတဲ့ကျေးဇူးတင်ပါရဲ့ဘယ်နှစားပြီးတော့စေးတော့တော့တွေ့တတ်မယ်ဟုတ်ကဲ့မန္တလေးကကြည့်နေပါတယ်တဲ့ဟုတ်ကဲ့ပါရှင်စားကြည့်နေနိုင်မှာရောင်းတာလားတဲ့ညီမလည်းကြည့်နေပါသေးနာတယ်ဒါပေမဲ့အဲ့ဆိုင်မသိဘူးတဲ့အဲ့မှာပေါ့ဗျာနည်းပြေးတာကြည့်လာမယ်ယူကရတ်ဦးဦးခရတ်ဦးခရတ်သူကလေ2000ခုနှစ်ထဲကတည်လားတတော်ကြာနေပြီလေ2000ခုနှစ်ထဲကဒါမှလိမ့်စာမပါဘူးချစ်သူရဲ့ဟုတ်ပါ့ဟုတ်နံပါတ်ပဲပါလားဟုတ်နံပါတ်ပဲပါလားလိမ့်စာမပါဘူးချစ်သူလေးရဲ့ဦးခရတ်ဆိုပြီးတော့ရက်ချမ်းလေးရ2000ခုနှစ်ထဲရဲ့ရမ်းကောင်းတယ်အကောင်ကြီးတွေအကြီးတွေပဲဟုတ်ဒီနေ့ဆိုရင်ဟို6000မို့ဝယ်တာကိုသူတို့က
လိုပါ free နဲ့ပို့ပေးတာအကောင်ပြရရသွားသွားသွားအမှန်ကြီးအမှန်ကြီးအမှန်ကြီးဒီလိုအကောင်ကြီးအဲ့ဒီတော့လက်မမရှိဘူးဒီမှာလက်မရှိရအောင်ပြရအကြီးရှိတယ်လို့ပြောင်းပါအကြီးအားဒီမှာဒီမှာဒီလိုဒီလိုအကောင်ကြီးတွေအကြီးတွေပဲ10ကီလိုကိုကျွန်တော်တို့1000ဘယ်ရသတော့1000ဟာဒုက္ခအဲ့10ကီလိုကို तू က4កောင်အဲ4កောင်4កောင်ပဲပါ10ကီလိုကို4កောင်လေအဲ့လိုမျိုး10ကီလို4កောင်ပါလား10ကီလို4កောင်ဒီမှာပတ်စံလေးခဏလေးကြီးနိုင်အောင်哦嘛哥子呀就要追哥一追哦哦追没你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 追ဒီညအစ်မတို့ရကြည့်နေပါတယ်နာမည်ခေါ်ပြပါကိုဆိုင်နဲ့မြတ်တူတယ်ဆိုင်းဝေးတွေ့ပြမှာတွေ့ပါတယ်တိမ်မကြီးတိမ်မြဲရေတဲ့ဥဟုတ်ကြီးနဲ့ကြည့်နေတယ်ခေါ်ပြပါဗျာပြောကခဏမဲရေတဲ့ဆင်းမဲမိချက်စားမလို့ဖြစ်နေပြီတယ်တေးရေကြနေပြီတယ်ကြည်တာဒီညအစ်မတယ်မေသူကလေသမင်းထစားနေရပြီတယ်အားကြလို့တယ်ဒီညအစ်မတယ်ကျေးဇူးပါဗျာဘောဘာအေဂေမင်္ဂလာပါညင်တအားမတွေပါလက်မအကြီးတွေဆိုလို့ရှိရင်နဲ့မချက်ခင်နည်းနည်းထုပြီးချက်ရတယ်တဲ့ဟောဟုတ်ကဲ့ဟုတ်ကဲ့ကိုကကျတော့အဲ့လိုမျိုးမဟုတ်ဘူးသူချက်လိုက်ပြီးတော့မှပြီးသွားကြတော့မှလက်မကိုသူညက်နေရတာဟုတ်ဟောဟောဟုတ်ရယ်ကနန်းဥလေအမအဥဟုတ်ဟင်းဟုတ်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 ကိုကြီးလက်ကြီးကိုကြီးလက်ကြီးကောင်းတယ်ကိုကြီးညီလေးလက်ကြီးလည်းကောင်းတယ်နော်တအူးစိတ်သာတအူးမြစ်တာဆိုတော့လေညီလေးနော်အဲ့စားကြောင့်မလို့နှစ်ယောက်လုံးအောင်မြင်တာလေနော်ညီလေးနော်စာလုံးကကြည့်နေပါတယ်တဲ့ပိုးကြီးသူကဟုတ်ကဲ့ပါစာလုံးကောင်းတယ်နော်မမကရေးစားကြတယ်ကျွေးပါမယ်ဗျာနော်အားကြရုံသွဲလေးတယ်ကျေးဇူးပါရှင်အကူကြီးရဖန်ဖြစ်တော်မယ်ဟုတ်ကဲ့ဖြစ်ပေးပါဗျာ။ဟုတ်လား။ဆရာစားအားကြနေပါလေဆိုမှလည်းခဏကြီးတွေကိုမြတ်မြောက်တာပြနေရတာပဲကိုဆိုင်နေမြတ်သူရဲ့။ပြောကြတော့ဗာလဲစင်မေတော့ကပြီးတော့ကေခမ်းရတရေတွေပဲမြူချနေတယ်။လာခဲ့ဗျာအိမ်ကြီးကိုလာခဲ့ပါဗျာ။ဟုတ်ဒီတော့ဖတ်ဒီလေးထားလာမယ်။ဟုတ်။လက်မတွေကိုနည်းနည်းထုပြီးချက်ရင်နဲ့စားတာပိုကောင်းတယ်။ဟုတ်ဟုတ်လား။ဟုတ်ကဲ့နောက်ခါကျရင်လေအဲ့လိုမျိုးလက်မလေးတွေထုပြီးတော့စားပါမယ်ဗျာ။ဟိုချက်ပါမယ်ဗျာနော်။ကမလေးထူမြတ်သူလေးဟိုးရင်နေရာရိုးသားပွင့်လင်းနိုင်ဟုတ်ပါကျော်ကျေးဇူးများရင်တင်ပါရဲ့ပပောင်းကိုထမင်းလေးနည်းနည်းလောက်ထည့်ပြီးပလားသမီးတို့ဒီမှာထည့်ကြအောင်အချင်ရင်လဲလှုပ်ထားတော့ဟုတ်ဒီမှာထမင်းလေးရအချင်ရင်လဲလှုပ်ထားရအချင်ရရှဲအချင်နဲ့တောင်းဆီဖူးအချင်ကိုပေါ့ကိုစက်တာပါသမီးထမင်းလေးနည်းနည်းထည့်အောင်ပပောင်းအင်းအေးလာလာသမီးဒီနောက်ဆုံးခုနေနေကြမျိုးလို့ပေါ်ပါလာမှာနော်နည်းနည်းခက်ကျွန်တော်ဆုံးခုနေနေပေါ်ပါလာပေါ်ပါမှာ29 28 29ရှိမှာပါဘာကန်လဲကမယ်နော်29ရက်နေ့ကျရင်ကျွန်တော်တို့ကစတူဒီတာတနေကုန်ကျွေးမှာပါလာခဲ့ပါလာခဲ့ကြပါပေါ်ပါမှာပါဗာလေးရဲ့ချမ်းမှာစားကောင်းလမ်းမျက်သူရေးတဲ့ကြားကြားချက်ကျွေးတာအရန်ကောင်းအရန်ကောင်းဒီဟာလေးကိုဘယ်လိုလုပ်ရမလဲဒါလေးကိုဘယ်သူနှုတ်ခင်းမဲလို့ပြရမလားပြရတယ်ခဏလေးထည့်တာဟုတ်ဒီမှာဝတ်ပြပြီဟမ်အချင်းဘလို့ဆက်လဲတဲ့ဘယ်လိုပြအချင်းကချက်သွွန်ဖြူရဲချက်သွွန်နေရဲပြီးရင်ငေုပ်သီးစင်းရဲပေါ့နော်အဲ့ဆောင်နှုတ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 ်စင်းအဲပြီးွားရင်ဟိုဟာနာနာမင်းရောပါတယ်ချက်သွွန်ဖြူချက်သွွန်အဖြူရဲငေုပ်သီးစင်းရဲနာနာမင်းရဲဟိုနှုတ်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 စင်းလိုက်တယ်အချို့ကြတော့ဟိုဟာပေါ့နော်ရှောက်ရီဆိုတဲ့ပနင်းတုံးနေပြကျွန်တော်ကြတော့ไอ้ชอบยีปลิ้นโหจ้าတော့မကြိုက်တော့လीတကယ်တန်မြာသည်အစ်စ်ပေါ့တန်မြာသည်ကိုတစ်ခါညှက်ထည့်ရဲ့အနည်းဆုံး10လုံးတော့ညှက်ထည့်ပြလိုက်တယ်အဲ့ဒါအပြင်ကျွန်တော်တို့ဟင်းခတ်မုတ်လေးနည်းနည်းထည့်လိုက်ပြီးရင်စားလေးနည်းနည်းထည့်လိုက်ရှယ်ပဲဖိုက်တယ်မင်္ဂလာပါရှင်ဟဲ့ရနေမှာစောစောကြီးမြတ်သူတို့လေး29ရက်နေကြာလို့ရှင်ရင်လူဘယ်လောက်လာမလဲလာရင်ဘယ်လောက်လာအကုန်ကျွေးမှာပုတ်ပါမှာအကုန်ကျွေးမှာပါရှင်ကိုကြီးတို့လေဒီလိုက်ညီလေးရဲ့ဟိုကိုကြီးတို့ ਨੇ စုံကြိုင်လာတဲ့အခါမျိုးတွေမှာတိုင်းလှူရဲညီလေးနော်စုံကြိုင်ရဆိုပဲလူ900ဆိုတော့ရှိရလေဟုတ်ပါ
ကိုเนี่ยဖះအုံးပြစ်သွားခြာနေရတတဒီဘက်မှာဆိုရင်เนาะလူ300เนาะဒီဘက်မှာ300လေးမမဟုတ်ပဲချမ်းမှာဘယ်လောက်လဲမသိဘူးလေလူရောက်900နီးပါလား900သာလောက်ရှိတယ်ကျွေးခဲ့တာမြို့သူတို့ကျွေးခဲ့တာမတင်တာပဲရှိတယ်ကျွေးခဲ့တယ်250ဟိုဘက်က250เนาะဒီဘက်ကအလုပ်သမားတွေတော့300လောက်ရှိတယ်ဒီကသူကသေးသေးပုံများလားဟုတ်ကဲ့သူကပရိသတ်ပုံများနေတာမသိဘူးဟွန်းပို့ဖို့ကောင်းတယ်ကောင်းတယ်အဲ့ဒါအဲ့ဒါကနက်ဥလို့ခေါ်တယ်ရေလေကြောင်တဲ့ကြည့်နေရရေလေကြောင်စမကူလာခဲ့ဦးမှာနော်ငါးတားရလာကြွေးဦးမှာကိုတစ်ခေါက်လာတော့ငါးရမရှိဘူးဖားကြည့်ပါငါးရအဲ့ထင်တော့ငါကလေးသွားမွေးနေရလားဟုတ်တယ်သူတို့ရဲ့ဥတဲ့ຢာဒီဖြစ်တော့လေအဲ့စားကြောင့်ဘွာဖြစ်တာသူငါးရမရှိဘူးပေါ့နော်ရှိလေကြောင်တဲ့မှာကိုအားကြည့်ကိုအားကြည့်နော်ကိုချီကိုအားကြည့်မင်္ဂလာပါကိုချီကိုချီဟိုအဖြစ်ရင်ဘန်ကောက်လာခဲ့မယ်ကိုချီ။အော်စင်ကာပူကကြည့်နေတာမြတ်သူကြီးတဲ့မြတ်သူနိုင်။မြတ်သူနဲ့များရင်ကိုဆိုင်ကမင်းသားလို့ရင်ဘာဆိုလဲမသိဘူး။စားတတ်ပါ။စားကျင်စရာကြီးတဲ့နောက်နေ့ချက်စားမယ်တဲ့။ကောင်းတယ်။ခဏချက်နေလေးပြောပြပါအောင်နဲ့။နေစရာယူမယ်။ခဏချက်နေလေးရလေကျွန်တော်ကပထမဦးဆုံးဟိုတပည့်လေးကိုပေါ့နော်တပည့်အရာမဆာဦးကိုပေါ့။မဆာချက်သွန်ဖြူရဲ့ကျတော့နေရဲ့သူကဒီနေ့ live ရှိရလေတီတာ live ဆိုတော့လေအဲ့အိမ်မှာမနေ့ကခဏန်းကိုရားခဲ့ပြီးသွားတဲ့ခါကျတော့လှုပ်ထားခဲ့ခိုင်းတာပေါ့လှုပ်ထားခဲ့ခိုင်းပြီးပြန်လာတော့မှကျတော့ချက်တာသူချက်တာရှင်ရဲ့ပြီးငေဦးသီးကကျွန်တော်ကကျတော့အပွားတော့အဲ့အပွားတော့ကိုညက်နေအောင်ထောင်းညက်အောင်ထောင်းပြီးတော့မှပြီးရင်ငေဦးသီးစိမ့်လိုက်ပါတယ်ပြီးရင်ရှမ်းနန်နန်လည်းပါတယ်အဲ့မှာကိုအရင်ဦးဆုံးကျွန်တော်တို့ငေဦးသီးထောင်းပြီးရတယ်ငေဦးသီးစီတက်လိုက်စီတက်ပြီးတော့ကျွန်တော်ကဥရောတော်တော်ရှမ်းနန်နန်ကိုပေါပေါပေါနုံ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 လေးစင်လာတယ်ပေါ့နော်အဲ့လိုနုံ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 လေးစင်ပြီးသွားရင်ကျွန်တော်စီတက်လိုက်တယ်လက်ပြန်လက်ပြန်သွားပြီးတော့ကောက်ပါတယ်စီတက်ပြီးသွားတဲ့အခါကျတော့အဲ့ကြောင့်နော်အဲ့ကြောင့်သူရောညံ့ပါနော်ညံ့ပါမယ်စီတက်ပြီးသွားတဲ့အခါကျတော့ကျွန်တော်ကမီးသေးချာလောက်ကနန်းကိုထည့်လိုက်တယ်ထည့်ပြီးတော့ရေနေနေထည့်လိုက်တယ်ပြီးရင်ကျွန်တော်မဆလာထည့်တယ်အဲပြီးရင်ဟိုပါပေါ့အဟင်းခတ်မှုနဲ့စားနဲ့ထည့်တယ်ငံပြာရီရောပေါ့ပြီးသွားတဲ့အခါကျတော့နောက်ဆုံးမှရှမ်းနန်နန်နဲ့စမ်းနန်နန်အရွက်ပေါ့ဗျာအဲ့စားကြတော့အဲ့ရှမ်းနန်နန်နဲ့မြေဦးသီးစိမ့်နဲ့ထပောက်လိုက်ရအောင်တောင်းတယ်လေဗာသေးသေးအဲ့ဒါကနန်းမဆလာချက်ဖြစ်သွားငါပုပ်ပွားကိုလာခဲ့မလို့လေလိစာလေးပြည့်ရအောင်ကျူတီတာလာစမ်းမယ်ပုပ်ပွားမှာပေါ်ပါရေဟိုပါဗောနော်တီလာတာဟိုပါဗောတီလာတောင်ဆိုတာရှိတယ်မင်္ဂလာမက်ကင်ချံမင်္ဂလာမက်ကင်ချံဗောနော်ဗာလေးမင်းသိတိချံဗာလေးတော့မများသိရဗာလေးမင်းသိတိချံဆိုလူတိုင်းသိပါတယ်ဗျနော်အဲ့နောက်မှာပေါ်ပါစတိုရက်စတိုတာဗာလေးမသိဘူးအဲ့ပေါ်ပါမသိဘူးရီစော့လာဟုတ်ပါရီစော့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 တခုရှိတယ်ဗျအဲ့နောက်မှာပေါ်ပါနာမည်သိတာသိမင်းမင်းအစင်းပါလေဗာလေးမင်းသိတိချံလို့ပြောရင်တော်တော်များများသိရနော်အဲ့မှာကျွန်တော်ကျွေးမှာပါဗျလာပါရှင်ကျွေးမှာပါလွန်လွန်ဆန်မိုက်တယ်တဲ့ဒေါ်စင်သူနာမည်ခေါ်ပေးရနော်ဒေါ်စင်သူနော်ဘက်ကတော့ဘာမှစားရမရှိတော့ဘူးဗျာဟာဟုတ်လားအားနာစရာကြီးဗျာအားနာလိုက်တာဒီလိုကြတော့ကွာအလုံးလုံးချင်းလုံးမယ်ကွာပြောပြောမင်းချင်းချင်းမယ်လူချင်းလူမဲ့ချင်းလူမဲ့အဲ့လိုဘဝကိုပျော်ပျော်လေးပဲနေချင်တာပျော်ပျော်လေးပဲနေချင်တာပေါ့နော်နေအောင်ဆိုလို့ရင်စိတ်ပေါ့လူမဲ့တဲ့ကောင်းတာလေးလုပ်ပြီးတော့မှပြပြပပသွားကြမယ်ခုတနေ့မနေ့ရလေမနေ့ရရှင်သွားကြည့်ရလေသေရကသွားကြည့်ရမနေ့တော့နေတော့သနန်းသွားကြည့်ရဆက်ချက်ပပအကောင်ကြီးရပဲရောက်ပါဒီမှာလေမဟုတ်ဒီအကောင်ပေါင်းတယ်မသိဘူးအကောင်ကြီးအကြီးရပါဘုရားအကြီးရပါဟုတ်ကဲ့အာရကြီးဒါလေးဟုတ်တယ်အာရကြီးလိုက်အဲ့ဒီဟာလေးစားကြည့်လိုက်တာမရေမယ်ရီချမ်းမိုင်လားမသိဘူးတော့1 kg ကို4កောင်ပဲရှိတာတအားမိုက်တယ်4កောင်4កောင်နဲ့1 kg ဈေးနှုန်းကလည်းပဲတအားတန်တာ18000လေးတဲ့เนาะရှင်တွေးချစ်တယ်မမတို့လင်များတယ်ကျေးဇူးများတယ်ဦးဦးခရက်ဆိုပြီးတော့မှရရှာချင်းရတယ်ဗျတကယ်လဲတန်တကယ်လဲကောင်းခုဆိုင်ရလေ2000နဲ့อ่ะမှတ်ကတ်မှာလားအဲ့ဒါဆိုခုက23နဲ့ဖြစ်သွားပြီ23ဆိုတော့เนาะ23နဲ့လားဖြစ်သွားတယ်ကောင်းပါဟင်ဟာပါအေးရောရောရောချစ်နေရလားမသိဘူးဟင်ဖြစ်သွားလိုင်းချစ်သွားရတယ်နဲ့ဆော့ဆော့လိုင်းချစ်သွားရတယ်ဆာလကောင်းမကောင်းရှေပဲလားချစ်သူဒါကတော့တဘာဝကတုံးလေးပေါ့နော်ဆော့ဆော့ကတော့လုတ်ကလေးနဲ့ဆိုတော့မေကပ်တွေပြင်ထားပြီးသဘင်တလေးဝတ်ထားတာဒါလေးကတော့တဘာဝကတုံးလေးပါဖ
ဒီရဲ့ကနမ်းမဆလာဟင်းကြီးလည်းတအားမိုက်တာရှိဝတ်ကောင်းတာအရင်ဝတ်ရှယ်ပဲကနမ်းနဲ့ပေါင်းတယ်ကနမ်းနဲ့ပေါင်းတယ်သူများကရွှေနဲ့ပေါင်းတယ်နော်ဟုတ်ကဲ့မမယူခိုင်မတွေးလို့ပြန်သူမတွေးလို့စိုင်းတောင်းဝင်နေဆိုတော့လေမာယူခိုင်ခုကဒါလေးစားပါလားဒီမှာစားပါအော်ပြူဝါကွန်နက်ရှင်ဖြစ်နေရအခုပြန်ရအောင်ပါတီတီဖြစ်နေနော်အဲ့ဒါကတမီးအရှိတ်နေတယ်ပေါ့ပေါ့ဘာနဲ့ပြောဆိုပုံလေးတွေကျင်းနေတယ်အကိုညီမကဘယ်လိုတိချင်းမြတ်နေလဲဆိုတာဟုတ်တယ်ကြည်ထွက်တယ်တဲ့ချစ်စရာလေးကျေးဇူးပါဗျာကျေးဇူးပါဗျာကတုံးကြီးနဲ့ကတုံးနဲ့လှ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 ဘလုံးနဲ့နေလှလှလှကတုံးထက်တုံးလိုက်ရမလားတုံးနဲ့အားလုံးလေဆိုတာညာနေဆိုတာဒီနားနေနားနေရန်ဒါတိညာနေနော်ဇိုးပင်လည်းမားတဲ့တပိတ်တာတသောင်းမယ်ဟုတ်လားဟုတ်လားဟုတ်လားအင်းဆိုတော့ရှိမှာပေါ့နော်တဏျာနဲ့တဏျာနဲ့ကလည်းဟိုတော့လမ်းမှာအဲ့လိုတည်ယူပို့ဆောင်ရဟာမျိုးပိုင်းနဲ့ပဲဆိုတာရှိမှာပေါ့ဖင်လန်ဒါမှနေရရင်ကောင်းတယ်နော်အဲ့ဆိုအများကြီးစားရမှာခင်းနေတယ်ပစုံနေရောပစုံနေကနန်းနေနော်အများကြီးစားအောင်ဝင်းလေးစားချင်လိုက်တာတဲ့ဟုတ်ကဲ့ကိုအကြီးကလေမြန်မာပြည်ပြန်လာမှပဲလာစားမယ်လာစားကိုချီရေကိုချီဘန်ကောက်ကိုလာမယ်နော်ကိုချီနော်အလောက်ကနည်းနည်းမအားဘူးဖြစ်နေလို့အလောက်အားရင်လာမယ်နော်ဒီလာနဲ့စက်ခုံဆိုလဲမင်းတို့ကအလှူသွားလို့မှာအလှူသွားလို့မှာသူမျိုးအရေးတောက်အောင်နော်ဟုတ်တယ်မတီးလို့ကနေမမမီဆိုမမပြေဆိုစားချင်တဲ့နားနဲ့မမီဒီလိုလေးထုတ်ဟိုလိုလေးဒီလက်မကြီးကိုဒီလိုလေးထုတ်ကဲအဒမင်လေးရောက်လာပြီသိရင်သူကလေ messenger မှာအလို we love group ဆိုပြီးသူကလောက်ထားတာအဲသိရင်admin သူက admin အဲ့တော့ messenger group join နေလို့ရှိရင်သူ့စီကိုသွား admin ရှိရဲ့ဟုတ်ပါဟုတ်ပါ admin ခဏခွင်းနော်ပေါ်တတော်ဖြစ်တော့တည်သိင်းနဲ့တည်သိင်းနာမည်လေးထုတ်ပေးလိုက်ပါတယ်ရှမ်းချက်လက်ရလေးတဲ့ဟုတ်ပါအခုပြောမယ့်တာပြောလေဟင်းချက်တာလက်စိတ်ရှိရကောင်းတယ်တော်လားတော်လားအဲ့ဒါကိုကိုပဲမမေးချက်တွေ့ရနော်ချက်တွေ့ရတာပေါ့မမေးချက်တာထက်ကိုကပူကောင်းတယ်နော်မင်းပတော်ပအမေချက်တွေ့ရတယ်မကတမီရလေးစားနေဟုတ်ပါနော်သာသမီချက်သမီးကြီးကိုမလာမဆိုးလို့တော့တကူတကဟုတ်ပါချိန်ဝါပြီးတော့ခေါ်လိုက်ရတာဒိတ်ကိုလာလဲပါတဲ့ရေးစားရင်အများကြီးကျွေးမယ်တဲ့ဟုတ်ကဲ့မမပင်လဲပင်လဲစားစီးဖူးစားကျပန်ကနေကြည့်နေရတယ်စားကျင်လိုက်တာဟုတ်ကျေးပါလေဗျာမြင်ရင်နော်ကိုကိုကနေချက်ရောင်းမလားဩော်ဒါမင်း live လို့မြင်မယ်ဩော်ဟုတ်ကဲ့ကျေးဇူးလိုက်တာချစ်ကလေးရယ်ကနေချက်ရောင်းအောင်ပါလားဒီလောက်ပဲတော့ပြီလားခွင်ဟမ်ချစ်သူဘာလို့မှမသိဘူးလေအခုနဲ့မှနာမည်ခေါ်ပြီးပြောနေပြီတဲ့ဝင်းလေးကဩဝင်းလေးကျေးဇူးပါဝင်းလေးရေ Dry Rose မမရေတအားကြနေပြီနော်တဲ့ညံလိုက်ဖက်ပါတယ်တဲ့ Dry Rose ကပူကျုပူကျုခေါ်ပြလိုက်ပြီဒါနီကနန်းစားပြီလားဒါဟုတ်တမိစားလို့တော်တော်ဒီမှာပေါင်းထားတဲ့ဟာတမိစားတယ်တမိဒီတကောင်နဲ့တော့တိုင်ပန်းနေဟုတ်တယ်တော်တော်များများတိုင်နေပန်းနေပြည်ရမနတော့ငါကောင်းသူကြိုးပြတိုင်ပန်းမနတော့ငါကောင်းဝင်းလေးဝင်းလေးမင်္ဂလာပါ 5.4 မင်္ဂလာပါရှင်မနီလာတော့ပါဝင်းလေးဝင်းလေးရေဂျုံကပြန်လာပြီလားကနေလာမှာပဲညတိုင်းတော့စားကြနေတော့ကျွန်မအတွက်ထမ်းမြော်နေရရောသနာပါနော်ဟုတ်ဘယ်လိုပြောဟုတ်ဒီလိုပါတရက်လောက်တော့ကိုကိုဒီလိုလုပ်ပေးရမယ်မမေးရဲ့တကယ် big fan တွေကို top fan တွေကိုကိုတည့်ရမှာခနန်းဘူဖေးအကုန်လုံးခနန်းဘူဖေးကျွေးအဲ့လိုမျိုးချက်ပြီးတော့ကိုကိုကျွေးလိုက်ဟယ်လိုဟိုနေ့ကလာဗီဒီလေးမှာတဲ့ကိုဆိုင်တို့ပြောနေကြစကားလေးတွေဖြတ်ပြီးပြိသက်တွေကိုလေးနဲ့ထားပြီးပြန်ပြပေးတာလေးသိတဲ့ဘောကြတာပဲတဲ့ရမေးကကျေးဇူးများရှင်ပါရဲ့ရှင်ကဲအဒမင်ကညာဘက်ကြီးဗိုက်စာနေပြီးမမျက်ရေးတဲ့
အဲ့ဒီရတာလေးနဲ့ကော်စားရတယ်ဒီချောင်းနဲ့ကော်စားလို့ရတယ်အဲ့လိုရတာကော်စားကော်စားကြီးပေါ့ကော်စားမိစ္ဆာတန်းနေတော့ပူပါမိုက်တယ်စားလို့ကောင်းတယ်ကိုကဆက်ဆက်ကလေးစားတာကိုကအဆက်ကြိုက်တာဦးဟုတ်တယ်အဲ့ဒါကိုဆက်လို့ရလေကိုဆိုင်တို့မမေတို့နာမည်ခေါ်ပေးရင်နေရန်ကုန်တာပဲကျေးဇူးတင်ပါတယ်ဗျာညီမလေးဝင်လဲရေဂျပန်ပြန်လာရင်ねအမားနဲ့ကိုစီလာစားမယ်တဲ့တွေးမယ်လာခဲ့နော်စစ်တပ်ကလေအိတ်တော်မလို့တဲ့ကြီးပြီးတော့ဗိုက်စာပြီးတော့ထမင်းထားစားတော့စားစားညီမလေးစားပြစ်เนาะစားတာစားမိုင်းလိုက်တဲ့ခဏလေးဟုတ်ဟမ်အလက်ဇန္ဒားချက်အမေခေါ်ပေးလိုက်ပါပြီသစ္စာပန်နဲ့လာစားပါအန်တီဒီဒီနေ့တီတာလေးမှလေးဈေးဥဖောက်ပေးသွားတီတီကျေးဇူးများရေးတင်ပါရင်ခဏပဲဆိုင်ဝယ်ရလဲဆိုတော့ခဏလေးဥဥဥဥခရက်တဲ့ဒီဥဥဒီဥဥခရက်တဲ့ကြီးမနိုင်ညာဈေးရအဲကျွန်တော်ကအစိမ့်ဝယ်လိုက်တာအစိမ့်ဝယ်ပြီးတော့ကိုယ်ကချက်ပြတ်တာထိုင်ကြည့်နေတယ်ဖွဲ့ရပါမမတို့နည်းကကိုယ်တဲ့ပြင်မှာတွေ့ချင်လိုက်တာတဲ့ဖက်မီတင်လေးလုတ်ပေးပါလားကိုကိုလုတ်ပေးမယ်ဟုတ်တယ်လေးတခုလောက်ငားပြီးတော့ဟုတ်ပြီဟွန်းဖမီတင်လေးတွေနဲ့ဖမီတင်လေးလုတ်ပေးမယ်နော်ဖမီတင်လေးလုတ်ပေးပါအခုကအလုတ်လေးတွေမှအားသေးလို့နော်အားရင်လုတ်ပေးမယ်စီစဉ်ပေးပါလားမမို့နာမည်ဖော်ပေးလိုက်ပါပြီစားစားတင်ကျွေးပါအောင်ကျွေးပါမယ်ဗျာသူမြတ်ဆက်ကြအကုန်နဲ့မြတ်အကုန်နဲ့အမဟောရင်အကုန်နဲ့အမစကားတကမပူဖြစ်သွားမပူမပူရောမပူရောလားငါကကြီးရလဲဥပကူစားမှာပမောင်းဒီအဲ့အချောင်းလေးပဲညက်တဲ့အချောင်းညက်တယ်เจสซี่ก็ตะเยจักไปเด้แค่เนี่ยอ๋อนำแม่ขอไปเด้เนาะไหนบ่าสุขาตื้อจิมาเด้ปู่ป้าก็ไปนี่ล่ะมะแหละ29ล่ะมาแล้วตรุอลุไปมาก็29ตะนี่กง29ตะนี่กงไส้ได้เฉยล่ะหลุไส้ได้แล้วล่ะอกုံจ้วยมั้ยลงอ่ะตะกาไม่ရှိดาไม่ရှိอกုံล่ะอกုံจ้วยมั้ยအလိုရအကသမီးစားလေလမ်းမဆက်ပြတော့မောကတူတာကိုင်းနဲ့ကိုင်းလို့ရအောင်ဟုတ်အဲ့လိုမလုံးနဲ့လေရောရိုင်းညံ့မှာတခါတည်းရှိသေးလားတခါတည်းမမတခါတည်းကြည့်ပေးပါညံ့ပေးမင်းနေမင်းနေအဲ့စပဲရောကတ်တပ်ဘူးခုခုဒီမှာလမ်းမရင်းအောင်ပဲမမင်းလောက်ထဲမှာဘာကြောင့်ညံ့တယ်အဲ့ဒီလိုခုန်ရတယ်နေပြီးတော့လာတာတွေ့ချင်လိုက်တာတဲ့ဟုတ်ဟုတ်ကွာ everybody i love him it's okay babe it's okay ကနေအင်းကြီးစလာ it's okay babe ချီပြီးတော့တရေကြတယ်ဟုတ်ကဲ့ပါလားချီသေးလားတော့လုံးမမောက်ပေးနော်အကြီးလေးလီးပေးနော်လီးရမယ်လေသမီးရဲ့အကိုနဲ့အမောက်ကြည့်ရတာအရန်အေးချမ်းတယ်တဲ့ဟုတ်ကြည့်ကျေးဇူးပါကျေးဇူးများရင်တင်ပါတယ်ဖြစ်ပေးကြလေတကယ်ကျေးဇူးများရင်တင်ပါတယ်မင်းတို့ကတော့လေဘယ်သူဆိုလဲမင်းတို့တရုတ်ဆောင်လုပ်တယ်ဒါမဲ့ကိုယ့်ရဲ့ဘဝမှာဇလန်းတွေရတဲ့ချိန်ဒီတရုတ်ဆောင်လုပ်မယ်တရုတ်ဆောင်တယောက်အနေနဲ့ကြိုးစားမယ်ဇန်တဲ့ချိန်လေးမှာအဲ့လိုပပပပလေးနေချင်တယ်ကိုယ်စိတ်ရှိရတဲ့အတိုင်းလေးပေါ့နော်အဲ့လိုလေပပပပလေးအဲ့လိုနေမှာပေါ့နော်အချိန်မှန်ကြည့်ပြီးမှအိပ်ရတယ်တဲ့မကြည့်ဘဲနဲ့အိပ်ရင်သမျိုးလိုနေရတယ်ကျေးဇူးများတင်ပါတယ်ကိုကြီးဆိုင်ရမမမြက်ကိုရမ်းချစ်တာတော့အမြဲတမ်း live ကြည့်တိုင်းမြင်နေရရဲ့ချစ်တာလေးတွေ ው တဲ့ဟုတ်လားဣရင်ငိမ့်အေးနာမည်ခေါ်ပေးရနော်ဟဲ့တမျိုးမတင်နဲ့တော့တဲ့ကိုကြီးကွာတဲ့ချစ်စမွေးပါလို့တားလေးနာမည်ကိုစိုင်းထက်မြက်လို့ပေးထားတယ်ဟာဟုတ်ပြီလားကျေးဇူးတင်ပါတယ်ကျေးဇူးများတင်ပါတယ်လင်းလေးဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးဒါချစ်လို့ပဲလေနော်ချစ်လို့နော်ချစ်လို့ပဲဘာမှမဖြစ်မင်းတို့နှစ်ယောက်မှလေအဲ့လိုတဝင်ကြောင်းတဲ့ဟာရင်မရှိဘူးအားဒီမလားဘလို့ဖြစ်လို့ညာဖြစ်လို့မိန်းကလေးနဲ့ပြောလို့ယောက်ျားလေးနဲ့ပြောလို့အဲ့လိုဖြစ်သွားတော့နည်းနည်းဖြစ်တယ်။ဒါပေမဲ့မျက်တော်တော့မဖြစ်ဘူး။ဟုတ်တယ်မလားကိုကမမင်းကိုနည်းနည်းဖြစ်တယ်လေ။ဖြစ်တာပေါ့။ဟုတ်ကဲ့။အများကြီးဖြစ်တယ်။အများကြီး
တအားမင်းကတော့ဘာမှမပြောတော့မင်းနားလည်းမရှိရဘူးအရင်ပေါ့အကိုကရှမ်းလာတယ်အသားကြီးကရဲနေတာဟုတ်တယ်လို့မကြည့်သူ့အသားနဲ့ကို့အသားနဲ့ကိုလည်းရှင်းကြည့်ပါအောင်ကွယ်ဒီမှာကြည့်ဦးကာလာကာလာတော့မငြီးဘူးအဲ့လိုချက်ဆက်ရှင်ရှိသားမှာသမင်ရှိသားမှာသမင်ရှိသားမှာအခုကတိလာရှင်သမင်လေးဆိုတော့တိလာရှင်ထွက်ဆိုတော့လေသမင်ကဂရုံးတုံးထားလို့အဲ့ဒါကြောင့်အရှိပြန်ထားမှာပါဒီကကြိုင်ဘာသေးမှမဆိုဘဲနဲ့သမင်အမဲလေးပဲပြန်ထားအောင်မယ်နှိမ့်ဆက်ပြန်ပြီးမြက်ရဲ့တဲ့မန်တွေကညလို့ရအောင်ညလားတပောက်ပေးလိုက်လားအပွားကြီးရတယ်ပြီးပြီလားဖိုင်းအစားရောတဲ့မျက်သူလေးကိုချင်းရင်းနေတဲ့အခုတော့ကိုချစ်တဲ့မျက်သူကိုဂယူဆိုင်လို့တဲ့ချစ်ရမဲ့သူနောက်တယောက်တိုးလာပြီတဲ့ကျေးဇူးပါဗျာကျေးဇူးများတင်ပါတယ်ရှင်ဤရင်ဤရင်ငိမ့်အေးဤရင်ငိမ့်အေးကင်းလူမောင်နှံလေးတဲ့ဟုတ်ပါဗျာနော်ကင်းလူမောင်နှံလေးကင်းလူကင်းလာချစ်အဲ့လိုမျိုးလေးကိုချစ်တဲ့ခင်တဲ့သူတွေနဲ့ကွာဆယ်မျိုးရင်ဟိုလိုမျိုးမဟုတ်ဆုံးရောတချင်ကြီးမှခွဲရမှာနဲ့တို့ကဘာလို့လဲဆိုတော့တည်ခြင်းတရားဆိုတာရရှိရတယ်ဟုတ်တယ်မလားအဲ့တည်းကြောင့်လို့တချင်ချင်းမှခွဲရမှာအဲ့တော့ဘာဖြစ်တော့ဆိုတော့ရှင်းနေတဲ့အချိန်မှာတန်ဖိုးထားရှင်းနေတဲ့အချိန်မှာတန်ဖိုးထားဖြစ်တယ်ရှင်းလားရှင်းနေတဲ့အချိန်မှာတောင်းတဲ့တောင်းကောင်းတဲ့စိတ်ကလေးနဲ့ကြည့်ကောင်းတဲ့အမြင်လေးနဲ့ကြည့်အဲကိုသူများစီကရားခြင်းနဲ့ဆိုတာကိုဘက်ကဘာပေးနိုင်လဲအဲ့စိတ်ကလေးနဲ့ကြည့်အဲ့လိုနားလည်မှုလေးနဲ့ရှိလို့ရှင်တကယ်စိတ်ချမ်းသာကြကောင်းတယ်ဘလိုနေနေလှပီးသားမှလေစီစူးများတယ်ခုခုမမင်းပြောတာမှလေလားမှန်ပါပါအဲ့မဲ့လေအခုချိန်မှာအဲ့လိုပြောအောင်ဘူးလေဟုတ်ဘူးလေကိုကိုရဲ့အမှန်တရားကိုပြောကြတာလေမမင်းကနော်အဓိကကဘသူ့ကိုပဲဖြစ်ဖြစ်ကွာမမင်းတို့တက်တန်းငယ်လေရှိမမင်းတို့တက်အတကြီးလို့ရှိမယ်အကုန်လုံးအဲ့လိုတက်နေတယ်အဲ့လိုတန်မိုးထားပြီးတော့အဲ့လိုမျိုးနေချက်နေစေချင်တာကွာတကယ်စိတ်ချမ်းသာရတယ်အဲ့ကတည်းကထက်ရဒီမောင်းနဲ့ဘုရားခင်ကောင်းကြီးပြောအာမင်သဖာဒီနော်ဆောင်ဖာဖတ်ပြီးမယ်ဒါဆိုလို့ရှိရင်ဒီကအသာတစ်ခုပါဘောကောင်းညအောင်အဲ့ဒါမျိုးဝေသေးတော်တဲ့နာမည်ခေါ်ပေးတယ်နော်ဘောပြီးနော်နော်ဘာအီမိုးတဲ့ပျော်စရာကြီးတဲ့ဟုတ်ကဲ့ပါပျော်စရာပါကြီးပါခင်ဗျာဒါလေးဒါလေးပါပဲအဲ့ဖိုင်တာဝေးရမှာခဏနေဟုတ်ပါဦးလမလေးလမနန်းနန်းရတဲ့တာကမ်းပါဘင်းကုန်ရပျိုးကြီးလက်မအစားမလားပျိုးကြီးလက်မခွဲမှာခွဲမှာဆမ်းမလားသူဆမ်းမလားမိစ္ဆာလာပြီးကိုစားရင်မမကိုလက်မခွဲပြီးနာမည်ခေါ်ပေးပါအမောင်ကောင်းပါဘဒူပါပြောပြောကြည့်ရတာစိတ်ချမ်းသာတယ်ဖြိုးဆန်နေဝင်းမမလက်မရောင်းရဲ့ဒီမှာအေးအေးခိုင်အေးအေးခိုင်ခိုင်သားဆိုင်ကသမီးညကိုရတံပိုးထားလို့ကျေးဇူးပါမိမိသားနဲ့တမီးဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါမိမိ Oh my god ကိုကိုဒီရှင်ကောင်းတယ်နော်လုံးဝမအေးဘူးမိုက်တယ်ရုပ်စင်နဲ့ဟုတ်စားချင်တယ်တဲ့နီးရင်တွေးပါလေဗျာနာမည်ခေါ်ပေးပါတဲ့နတ်အေးနန်တော်စို့နာမည်ခေါ်ပေးရနော်ဟင်တော်တော်ဒီချောင်းကြီးလဲညံလာလိုက်တာတဲ့သမီးသားစုလုံးပါတဲ့အကုန်လုံးအလှပကင်းလေးတွေလဲဖိမိတ်ချောလို့လဲဟုတ်ပါဖိချောမိချောဒီမတိဒီမတိပဲတော့သေးွားကြောက်တော့ရှိလူလဲလူလဲအေးပြောရအောင်ဘယ်ကသေးတာဝှစ်ပြားထောက်ပြီးသေးရကြောက်တော့ရှိရသမီးလေးတွေကအဲ့ဖိမိတ်မတိတဲ့နဲ့ဖေးမေးအရက်ကမြင်နေပဲမဲ့ तू ကပကံစေးတော့ချစ်ရတော့စေးနေရတယ်သူ့သမီးလေးကသူ့လေးကအချောဆုံးခဏပူပါသူ့သမီးအချောကြီးပြွာတာဟုတ်ပါဗျာစင်တင်ထက်ရင်းသူလေးရဲ့ကိုစမ်းမျက်နှာတွေကကလိုးနေရောဟုတ်တယ်လို့ဒါဆိုမြင်မိကလိန်နာမဟုတ်ဘူးသူ့မျက်နှာကြီးကဒါမိကလိန်နာမျက်နှာမဟုတ်ဘူးသူ့လိုဒါမျက်နှာပဲတက်ထားဒါပေမဲ့အကိုရဲ့အသားကြီးကရှန်တီယိုဆိုတော့သူကဟိုကအဲ့လိုကလိုးနေတာဟုတ်တယ်ရေတော့မချိုးရသေးဘူး။ဝါ။ကဲသမီးရဲ့ပတ်ဖို့ပြီ။ရေတော့ချိုးပြရပါပြီ။ဟုတ်ဘူးလေ။ပြန်လာတော့ကိုပြန်လာတော့ဟင်းချက်တယ်လေ။မလိန်နဲ့ကိုကို။ဟုတ်တယ်။ဟင်းချက်ပြီးရင်ပြိုတယ်။ဟုတ်တယ်ဟင်းချက်ပြီးတော့မချိုးနဲ့ဟုတ်။ဥစိန်နန်းဥစိန်နန်းနဲ့တားတဲ့သမီးမင်္ဂလာပါ။ဟုတ်ကဲ့ပါဗျာ။ဥစိန်နန်းဥစိန်နန်း။ဒီကလိုက်နေတိတ်ခတ်တာ။ဟုတ်တယ်။ဟုတ်ကဲ့ပါဗျာ။ဒီလားလို့ဒီထိုးရတော့အခုကတော့ဝင်စားပြတာနဲ့တိပြီးတော့ပြန်ပိုင်းတာလာပြီးကနည်းနည်းပြန်စားလိုက်အဲ့ဒါဆိုမိုက်သွား
နာမည်ခေါ်ပေးပါကိုကြီးကြီးရဲ့နေအောင်လို့ချက်တယ်မုတ်ကုတ်သူမုတ်ကုတ်သူခေါ်ပေးတယ်နော်ခေါ်ရလေအရေးကြီးချစ်မစားကောင်းတယ်ဟုတ်ကဲ့စားရလို့အရင်ကောင်းတယ်ကိုချက်ပြီးကိုချီကျူးရတာနော်အရင်စားကောင်းတယ်တအားမိုက်တာတော့အဲ့လိုလေးပဲအမြဲမြင်ချင်ပါတယ်တဲ့ဟုတ်ကဲ့အမြဲမြင်ရမှာပါကနန်းမဆလာချက်လေးကိုလေစားပြီးတော့ဟင်းညိုလေးပါတောက်လို့ရရန်ကောင်းပပါတော်ရန်ကောင်းနဲ့ကနန်းရတာလေစားကြည့်ပါဦးပါရှင်လေးလေကနန်းကြီးလေးဘာရောင်လေးလေလိမ္မော်ရောင်လေးကနန်းသားမလာကမှာလေခဏအယောင်လေးကလိမ္မော်ယောင်မဟုတ်ပါဘူးကွယ်ဒီမှာလေးလိမ္မော်ယောင်လေးလေဟောလိမ္မော်ယောင်လေးလူကစားလေနှစ်ယောက်တည်းမပြုံးလားနှစ်ယောက်တည်းမဟုတ်ဘူးနှစ်ယောက်တည်းမဟုတ်ဘူးသမီးတော်ကြီးပါသမီးတော်ကြီးရှိတယ်ဒီမှာဒီမှာနှစ်ယောက်တည်းမဟုတ်ဘူးမသားမစားပြီလို့မှသွားထိုင်နေပြီသူကဒီမှာဒါကတော့ဒီမှာနှစ်ယောက်တည်းမဟုတ်ဘူးသားသမီးတွေနဲ့တပုံတပြက်တပြက်တပြည့်ရောက်ရည်စားတော့ဆန်သွားလဲသားသမီးတွေဂျုံဓမ္မကြီးတပြုံကြီးနဲ့တပြုံကြီးသတ္တမမကိုတီရှူးလေးပေးပါလားရေးလိုက်တာညားသွားတယ်နော်မင်းမလေးဆက်ပြီးတယ်တန်တူးတယ်နာမည်ခေါ်ပေးပါဟုတ်ကဲ့ပါဗျာနာမည်ခေါ်ပေးပါနဲ့မပေးထားကြလက်နာမည်လေဘာယောင်လေးလဲလင်းမယောင်လေးတူးချက်လေးပပချက်တယ်ဒီလိုယောင်လေးဒီလိုယောင်လေးဒီလိုယောင်လေးဒီလိုစားလေဒီလိုယောင်လေးအကောသားတယ်ဒီလိုယောင်လေးဒီလိုယောင်လေးကနန်းလေးကဒီလိုစားလေတာတူကြီးစားလေတော့ခေါင်းလုံးတာနေစားကြအောင်ပါလားကွာခွာပေးပါခွာပေးလိုက်ကောင်းလေဘာလို့ခွာပေးလဲအရှက်ကောင်းလေကျွန်တော်နေဒီမပေါ့ဒီမှာလက်မတွေလက်မတွေချက်စားချင်လို့တဲ့ချက်နီးလေးပြောပြပါလားတဲ့နှစ်ယောက်အတူတဲ့တွဲပြီးတော့ဟင်းချက်ပြီးတော့ live လေးလုပ်ပေးပါလားတဲ့ဗီဒီယိုလောက်ကဲလုပ်ပေးမယ်နော်လုပ်ပေးမယ်အရင်ကတဲ့မမျက်ရဲ့ top fan အခုကိုစားရဲ့ top fan မှာဖြစ်နေပြီတဲ့ကျေးဇူးများတင်ပါတယ်ရှင်နှစ်ယောက်စလုံးချစ်ပြတဲ့ကြောင့်ကျေးဇူးများတင်ပါတယ်မြို့သူနှစ်ယောက်ကချောလို့လှလို့ရမဟုတ်ဘူးနာမည်ကြီးလို့ရလည်းမဟုတ်ဘူးအဓိကကတော့အဲ့လိုကိုရီးယားပပနေတယ်ကိုရဲ့စိတ်ရင်တိုင်းပဲနေရတဲ့အကြောင်းမလို့ချစ်တဲ့သူတွေအများကြီးရှိနေတာအဲ့ဒါကိုလည်းမျိုးစိုးတကယ်ဝမ်းသာတယ်အဲ့ဒါကိုကိုရီးယားချစ်တဲ့သူတွေစိတ်ချမ်းသာရမယ့်ပုံစံတိုင်းပဲနေမှာနော်ခဏမဆလာချက်ကိုရမ်းကြိုက်တာတယ်မချက်တတ်လို့တဲ့ကိုပြပြလဲကိုချက်ပေးတာဆိုတော့အဲကျွန်တော်လေခဏမဆလာချက်ကိုဟိုမြေုတ်တီးပေါ့နော်အပွားတောင်းဖြစ်ဖြစ်မြေုတ်တီးဟိုအသေးတောင်ဖြစ်ဖြစ်ပေါ့နော်အဲ့ဇာကိုစက်တုံဖြူစက်တုံအနီးချင်းအဲ့ဇာတွေကိုဟောင်းငန်းတာနဲ့ညှက်အောင်လို့ညှက်အောင်ထောင်းငန်းပြီးတော့မှနောက်တစ်ခုပါလဲဆိုတော့ကလားလေးမဆလာပါတယ်ကလားလေးမဆလာပြီးသွားတဲ့အခါကျရင်ကျွန်တော်တို့ရှမ်းနန်းနန်းပါတယ်ခြေပြီးတော့လေလိုက်ရည်နေပြီကိုဆိုင်နေပြီသူကျေးဇူးများတင်ပါတယ်နော်အဲ့ရှမ်းနန်းနန်းကိုဘယ်လိုလုပ်လဲဆိုတော့ကျွန်တော်ကရှမ်းနန်းနန်းရဲ့အယိုးလေးတွေကိုလေနှုတ်ဆင်းလိုက်ဟောနှုတ်ဆင်းပြီးသွားတဲ့ခါကျတော့အမောမောမောလေးဖြစ်သွားတဲ့ခါမှာကျွန်တော်ကစီကိုအရင်ဦးဆုံးနည်းနည်းလေးထည့်လိုက်တယ်ဗျစီထည့်ပြီးသွားတဲ့ခါခုနကတော့ဒီငေယုတ်သီးကိုစီတက်လိုက်တယ်စီတက်ပြီးသွားတဲ့ခါကျကျွန်တော်ကငေယုတ်သီးစိမ့်လေးချိန်တော့ငေယုတ်သီးစိမ့်ကိုပေါလှီးတယ်ပြီးသွားရင်ခုနကတော့ရှမ်းနန်းနန်းလေးကိုလေနုစင်နာရဲ့ရှမ်းနန်းနန်းလေးကိုလည်းပဲအဲ့ဒီထဲမှာထည့်ပြီးတော့မှစီတက်လိုက်စီတက်ပြီးရင်ခဏလေးထည့်တယ်ပြီးသွားတဲ့အခါကျရင်ကျွန်တော်ကဟိုပေါ့နော်ကလားလေးမဆလာတူတူမြင့်စိတ်လုံးရှိအောင်ရှိပါတယ်ကျွန်တော်မဆလာရမ်းကြိုက်တဲ့အခါကျတော့ကလားလေးမဆလာဖြူလိုက်အဖြူပြီးသွားတဲ့အခါကျရင်ရေလေးနဲ့နည်းနည်းလေးနှက်ထားတယ်ပေါ့ပေါ့ပေါ့ဆူလာတဲ့အခါကျရင်ကျွန်တော်ကချက်ဥကိုဒီနေ့ကခဏကအားလုံးက၁၀កောင်ဖြစ်တဲ့အခါကျတော့ချက်ဥကိုလေးလုံးထည့်လိုက်တယ်အဲ့လိုထည့်ပြီးွားတော့နောက်ဆုံးစက်ခံဒီအခါကျတော့ရှမ်းနန်းနန်းကိုဟိုပေါ့လက်ကိုတစ်စက်မရှိတစ်စက်လောက်ပြီးအဲ့လိုပွားလေးလာပြီးတော့ရှမ်းနန်းနန်းထည့်တယ်ပြီးတဲ့အခါကျရင်အဲငေုပ်သီးစိမ့်လေးနဲ့ထည့်လိုက်တယ်အဲ့လိုထည့်ပြီးွားတဲ့အခါကျတော့ဟိုဘယ်လိုခေါ်မလဲဆိုတော့
အဲ့လိုထည့်ပြီးသွားတဲ့အခါကျတော့ပို့ပို့ပွဲစုပြီးသွားတဲ့အခါကျတော့တကယ်ကြမှာပို့ပို့ချက်ပြီးတော့မှဗီဒီယိုလေးတင်ပေးလိုက်တကယ်ကိုလှလှပပနဲ့စားလို့ကောင်းတဲ့ခရမ်းမဆလာဟင်းလေးတစ်ခွက်ရပါတယ်ဗျာသူများအရင်ပြောချင်ကြရဲ့နော်တဲ့အားနေတာတဲ့ဟိုအဲ့လိုပဲမကောင်းပြောသူကရှိမှာပဲမကောင်းပြောသူကရှိမှာပဲဟုတ်ပြောလားအမွားညီမရဲ့အမွားညီမရဲ့ဩအေးပါကွာပြောချင်ကပြောသူတို့ပြောလို့လဲကိုရီးယားလုံးရနဲ့ပြားမသွားကြားရနေလို့ပြောပုံမှန်ပဲတခုတော့ပြောချင်တယ်သိလားတို့ကဲ everything တို့ကဲ everything oh shit I'm talking ဘာလဲဆိုတော့အမွားညီမတွေပါတွေပြောရအောင်လို့အဲ့ပြောတဲ့လူကကျွန်တော်နဲ့ပေါ့ငါမနဲ့စကားပြောဘူးလားတော့ပါတော့ကျွန်တော်စိတ်ထဲမှာအဲ့လိုပဲအဲ့လိုဒီနေ့ပြောတော့ဗျာဟုတ်တယ်နော်ကိုကိုယ်တိုင်ကြားလို့ရှိရင်အမှဟုတ်တယ်ဟုတ်တယ်အချောက်ကဖြစ်သွားအောင်ပဲချောက်ကောင်းကိုမဟုတ်ပြောတဲ့လူကအဲ့လိုအချောက်ဖြစ်နေတယ်ခဏကလေကိုင်းရဆေးရဖတ်တယ်ဆိုရဲဟုတ်လားအဲဒါပေမဲ့ဗျာတခုရှိတယ်ဗျာကျွန်တော်အခုပေါ့အဲ့ဦးခရက်ကနေပြီးတော့ဝယ်တာတော့လေသူ့ကိုကိုင်ငန်းရင်လေသူကိုင်ပေးတယ်ဗျာဟုတ်တယ်သူကိုင်ပေးအဲ့လိုမျိုးသူတို့တခါလေကိုင်ပေးဆိုလဲကိုင်ပေးတယ်ဗျာအဲ့လိုမျိုးအဲ့တကယ်လို့မှပေါင်းဖို့ကြားတဲ့အခါကျတော့လေအဲ့မှာပေါ့နော်ကျွန်တော်ကဒီပို့ထန်လေးနဲ့ပေါ့နော်တေချာပြောင်းနေအောင်ဆေးပေါ့နော်အဲ့လိုမျိုးလေးဆေးတယ်ဗျာအဲ့လိုမျိုးကျွန်တော်တို့ကတော့ဟိုလက်လက်ဆက်ဆက်ကိုဟိုဖြစ်တာပေါ့နော်လက်လက်ဆက်ဆက်ကိုသူတို့ကကိုကိုမမေ့ရင်တွေးတော့မယ်နော်တော်တော်လက်လက်ဆက်ဆက်ကိုသူတို့ကနေပြီးတော့มาပေါ့နော်သူတို့ယူလာကန်ဒီมาသူတို့ပေါ့သူတို့လက်လက်ဆက်ဆက်ကလေးကိုဟိုဟိုဖြစ်ခဲ့ပြီးတော့มาယူခဲ့တာနော်ဟိုနဲ့ဟိုနဲ့မှတက်လာရင်လည်းမကြည့်ဘဲကိုမနေနိုင်ပါဘူးရှင်ကျေးဇူးများပါဗျာကျေးဇူးပါဗျာနော်ကျေးဇူးပါချစ်ပေးပါတဲ့ချက်ကျွေးပါသားရဲ့အမြဲကြီးရစိတ်ချမ်းသာလို့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဒကာကြီးလင်မယားပြောရှင်ပါစေဟုတ်ကဲ့ဗျခွန်အောင်မျိုးဦးကဟုတ်ကဲ့ပါရှင်တင်မလို့ပြောမှာပေါ့တခါကြီးလို့ပြောဆိုတင်မပါရှင်ဘယ်လိုပြောလဲတင်မလို့ပြောတယ်တင်မဖေရလို့ပြောတာပါရှင်ဟာဟာရပြီရှန်းနဲ့နဲ့ဥဒ္ဒါကောင်းတယ်ရှင်နဲ့ဟုတ်တယ်ရှန်းနဲ့နဲ့ရန်ကောင်းတယ်အဲ့ဒါလည်းပါရင်စမ်းပါဟုတ်လားရှန်းနဲ့နဲ့ရန်ကောင်းတယ်ဗျာရှန်းနဲ့နဲ့ရန်ကောင်းပါလေဗျာကိုဆိုင်ဝင်ရလို့တဲ့နာမည်ပြည့်ချင်တာနေမယ်ဟုတ်ပါဗျာဟုတ်ပါဗျာနောက်ဆိုအဲ့လိုပဲတတ်မှတ်မှာနော်ညီမလွတ်လာပြောရင်ဗာလဲကျမ login ကိုမရလို့စိတ်ကျိုးနေရလားလို့ကျမအဲ့လိုပြောမှာနော်โอ้ลูกเนี่ยตลอดเลยขึ้นเลยเปียไม่เชื่อหรอกบ่าวเปียตัวใจอ้าตอบเปียดอดาขอนี่มวยนำเลขขอไปไล่ป๊าบีอะลงไล่ไปจิละนำเลขใบยันตื้นเลยบีไข่ป๊านำเลขไข่ย่อป๊าใบยันตื้นเลยไล่จ้ะเอ้ตะมี้ย่อไก่จิย่อยู่ละอยู่ละไอ้มาย่อตะมี้ยีย่อไก่จิไล่ตะมี้ยีขอบ้าขอไปได้ล่ะเนาะตะมี้ยีขอบ้าอิสตะบ้าอืมฮะอืมไปนี่ครับอลอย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 อล
กูอ่ะผิดพี่รอน้าเลยพี่รอเนาะถูกป่ะเอลอเลยถ้าจังเลยดอซะสุดเลยยังผิดเลยผิดเลยติล่ะไอ้หลูမျိုးผิดแต่แม้หลูမျိုးนี่ก็ไม่ผิดแต่ผิดแค่แหละแต่ผิดล่ะเองแหละไอ้หลูยิงนี่ไล่พี่รอเลยเนาะพี่ว่าจังเลยสิบ้าไม่ถูกแต่ลูกเว้ยอะกูหนอวันสงกูก็บ้ามาบ้ามาไม่ပြောတော့ถูกต้องฮะผิดตัวเลยว่ะย่อๆกระโดมาเลยอเมงแก่เสียอเมงแก่วินจิน่ะจม่ารอกายาเนียลูกนะมันจิน่ะมันจิน่ะเมตุตะเมตุตะกระโดมาสรแล้วตาตนะกระโดมอัปละกระโดมหมู่มีမျိုးมั้ยเนาะကျုံးနေထုံးမှာနော်ကျုံးနေထုံးမှာနော်ဟုတ်ဟုတ်ဖြစ်ရှူလေးမမင်းတခုတော့ဟုတ်ဟုတ်ဒီမှာကတော့နေပေါ့နော်ဘာလို့ပုတ်လဲကတော့နေပုတ်မယ်ဘာလို့ပုတ်လဲလာလာပြောလို့ပုတ်လဲတကယ်စားလို့တော်တော်ကောင်းပါ့မယ်ဟုတ်တယ်တကယ်ကောင်းပါกระดงผิดเลยจม้าอยากจ้ะจม้าฉิดแต่ตะเป็นฉิดเลยฉิดแต่ตะเป็นไม่ฉิดเลยฉิดแต่จม้าอยากจ้ะตะมีโหอ่ะอม้าเยะพี่อ่ะก็สมะตามาเตยล่ะไม่ตรุเตยตาจ้ะแล้วชันอองชันน่ะจ้องเยะบี้อ่ะไอ้นี่สมะตองสมะตองโอ้นกาตะตองเสียรอยี้ป่ะเนาะนกาตะตองเสียรอยี้อ่ะตาวิถีมาเตยท่าได้
အစုပေါင်း1080လားမသိနော်အဲ့ဒါအဲ့ဒါကြတော့မြို့သူတို့တာဝိသီလေဝေးမှာပဲတာဝိသီမှာမြို့သူတို့တည်တာကြတော့လေဝေးပဲဒါပေမဲ့မြို့သူတို့အရန်အောင်ချမ်းသာဖရာကြီးရဲ့ဘေးဘက်မှာဆရာတော်ကြီးနောက်ထပ်ထက်တည်တဲ့နေရာအဲ့ဒီမှာ White Dragon Temple White Dragon Pagoda Temple ဟုတ်တယ်မောင်တော်စားပြောလို့ပြောလို့မောသွားတယ်တော်မိုက်တယ်ကျင်းနဲ့ဘိုက်ကစားတယ်ချစ်စရာလေးပြောနေတာမြင့်စုတို့မမကျေးဇူးများရဲ့တင်ပါရဲ့လူကြီးမတို့သေးဘူးလားရှိတဲ့လူကြီးတော့ဘယ်နောက်တော့ဖတ်တာလဲသူတို့တွေမြင်များနေရဆိုတော့သမီးတော်ကြောင့်မိသားစုလေးတွေချစ်တယ်ဒေါသမဖြစ်ပါနဲ့မဖြစ်ပါဘူးမဖြစ်ပါဘူးရှင်မဖြစ်ပါဘူးရှင်မဖြစ်ပါဘူးရှင်သောင်းမီးအယိုးပခင်ဟိုဘာတဲ့ထည့်ပြီးတော့မှလက်ဆေးပြီးတော့ဟိုအဖြစ်သွားကြမယ်ပြီးရင်ကိစ္စအရှိသေးတယ်တမီးတို့တို့ပါတို့ကိုဟုတ်တယ်ဟွာအဲ့မှာထားတဲ့တမီးတို့ရှားလားတမီးတော့သမီးလက်ဆေးလေလောလောသမီးဆေးလက်သမီးရင်ဆေးလက်တော့သမီးရင်လက်ဆေးလေဆေးပါကြည့်တယ်ဒီဘေးကိုစားကြလေးဆေးလက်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 
ลาเลยมั้ยพี่อ้าวนี่เป็นหน้าอะไรไม่ดีเนาะลาเลยมั้ยตะมี้อ้ายมาเน้นเอาไปไปเนาะกว่าไม่สิพอยตุ้ยล่ะตู้อะตาอีอ่ะไอ้โพยถั่วเนี่ยอะห่าโอ้ดีมาบ่าดีโลမျိုးจีบาเซ่ฉิเสียเลยกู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 ฉิเสียเลยซอรี่นะดีมาดีมาบ่าสมัยฉิอ่ะတော့ကျေးဇူးတင်ပါတယ်ဒီနေ့ကနန်းလေးကိုဝယ်သွေးရတဲ့အတွက်ကြောင့်ကိုယ့်ရဲ့ချက်ကျွတ်အတွက်ကြောင့်လည်းကျေးဇူးများတင်ပါတယ်ရှင်ဟုတ်ကဲ့ပါတိရစောင်ရန်ကောင်းသူလေးပါတယ်မမမြတ်သူကကျေးဇူးပါမြတ်သူဆိုလေဒီမှာဘာမှကိုမျက်နှာမှာဘာမှကိုမရှိဘူးနှာခမ်းညောင်မရှိဘူးဟဲ့ဘာပြင်တာရောဘယ်မှာဘယ်မှာဘာဟဲ့လားတိရပါဘာလဲအခုအများကြီးမစားနေတဲ့တွေးတော့မယ်ဟုတ်ကဲ့ပါရှင်အဲ့ဆိုကိုကုမမင်းတို့ live ချလိုက်ရမလားလက်ချမလားနှုတ်ဆက်ပါအောင်နှုတ်ဆက်ပါအောင်ချစ်သူရဲ့ကြည့်ပေးနေတဲ့သူတွေကိုခဏနော်ဟုတ်ကဲ့ပါ
5.7 အများကြီးပဲကြည့်ပေးကြတယ်။တကြီးတွေမျိုးချနေရတဲ့ကိုဆိုင်ရေးတဲ့အနန်းချို့ကကျေးဇူးအများကြီးတင်ပါတယ်ရှင်။တောင်ကြီးကိုလာလဲကြပါဦးနော်။လာလဲခြင်းနဲ့တောင်ကြီးကလောအင်းလင်းနော်။အဲ့လိုသွားခြင်းလား။လာလဲမယ်ဗျ။ဟာကျေးဇူးအများကြီးတင်ပါတယ်။ကဲနှုတ်ဆက်ကြပါဦးဗျာ။ဟဲ့ဖုန်းတလုံးဖုန်းတယောက်တလုံးနဲ့အမှန်ဖုန်းတယောက်တလုံးနဲ့ဖုန်းတယောက်တလုံးနဲ့ဟုတ်မှာပါတယောက်တလုံးနဲ့ကိုင်နာကပုန်ခါခါဒါလည်းကြားလာစားတာလေးကိုကြည့်ပြီးတော့မှเนาะဟိုဘိုက်ရေးစားသွားရင်တောင်းမှန်ပါတယ်เนาะဘုန်းကကင်မရာကိုဟုတ်တယ်ကင်မရာကိုကတ်တယ်ကင်မရာကိုတူတယ်တူတယ်အင်္ဂလိပ်ရှိဆုံးကတော့ဒါလေးတရားပဲဒါလေးတရားတော့ဒီလိုတော့ဟာဒီလိုလေးပဲနော်မထိုင်သေးရမလားအမထိုင်ရမထိုင်ရနေတော့ပတ်မပြတ်မစွကဲအဲ့တော့မင်္ဂလာပါရှင်မင်္ဂလာပါရှင်ဆီပြဲဆီပြဲဆီပြဲနေပါလေမင်္ဂလာပါရှင်ဥမာတာတာတာဥမာချစ်တော်အဲ့တော့ဒီပြည့်ကျေးဇူးတင်ပါတယ်ဆက်ကြပါဦးကျေးဇူးတင်ပါတယ်ဆက်ကြပါဦးကျေးဇူးပဲ